အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိတ်သက်တွေအားလုံးလည်းမင်္ဂလာပါအခုကျွန်တော်တို့ကမ္ဘာ့ဘောလုံးလောကမှာ Leo Messi နဲ့ Cristiano Ronaldo တို့နားသွားရင်တို့နှစ်ယောက်ကစားထုတ်ဖို့ဆိုပြီးတော့လုံးဝကိုတတ်မှတ်ခံထားရတဲ့ကစားသမား၅ယောက်ရှိတယ်အားလည်းသိပြီးသားပါ Kylian Mbappe နဲ့ Erling Haaland ပေါ့လေဒါဟိုဒီနေ့ကကစားခဲ့တဲ့ Premier League ပွဲမှာ Haaland က2ဂိုးသွင်းပြီးတော့ Mbappe ကကမ္ဘာ့ဖလားကန်ပြီး10ရက်အကြာမှာဒီဘယ်လိုပြောမလဲပြည်သစ်လီဂူမှာဆိုနိုင်ကိုတွင်ပြီးတော့ PSG တို့ကိုတွင်တာဗောလေတိုက်ဆိုင်သွားနေပဲဒီသားမနှစ်ယောက်ကဒီယာတီတွင်မှာတွင်ကို20အထက်တွင်ပြီးပါပြီအဲလင်ဟာလန်ကတော့26ကိုဗောလေအမ်ဘပ်ပေကပြိုင်ပွဲဆုံးပါဒါလက်ရှိအချိန်ကြီးကဒါဒီနှစ်ယာတီတွင်မှာဒါအကောင်းဆုံးဆွဲဆောင်ထားတဲ့ခြေစွမ်းရအမ်ဘပ်ပေကတွင်ကို20တွင်ထားတယ်ဆိုတော့ထိတ်တန်းကစားသမားနှစ်ယောက်ကဒါအမ်ဘပေကချန်ပီယံလိမှာ9ဂိုးသွင်းတယ်ဟာလန်က9ဂိုးသွင်းတယ်ဒါပေမဲ့အမ်ဘပေကပြင်သစ်လီဂူမှာ13ဂိုးသွင်းပြီးတော့အဲလီဟာလန်ကသွင်းဂိုး20သွင်းထားတယ်သူတို့နှစ်ယောက်ကြားမှာတိတ်ထူးထူးခြားတယ်ဘာမှမရှိဘူးကျွန်တော်ပြောလို့ပေါ့လေခီလီယန်အမ်ဘပေက all round type player ဖြစ်တယ် 1v1 ကြုံနိုင်တဲ့ skill ကောင်းတဲ့ pace ရှိတယ်ပြီးတော့မှတကူရေးဆွမ်းဆောင်ရေးပိုကောင်းတဲ့ all round player တစ်ယောက်ဖြစ်တယ်အဲလီဟာလန်ကတော့တကယ် pure striker စစ်စစ်ပဲဂိုးမိုးဆိုးပဲကိုရှိမှနေမဲ့ chance ရလာရင်အကုန်လုံးကို convert လုပ်မယ်။သူ့ကိုပေးတဲ့ chance 5ချိန်မှသူအနည်းဆုံးတော့3လုံးလောက်တော့ရအောင်သွင်းမယ်။ဒီလိုတိုက်စစ်မှုမျိုး။ဆိုတော့ဒီတိုက်စစ်မှုနှစ်ယောက်ကိုကျွန်တော်နှစ်ပေါင်းများစွာကြည့်ရတော့မယ်။ဆိုတော့လွန်ခဲ့တဲ့2နှစ်လောက်ကစပြီးတော့ဘောလုံးကဘာမှစပြီးတော့အောင်မြင်ခဲ့တာပေါ့လေ။ဥပမာ Mbappe ဆိုရင် 2018-19 စရာဒီကစပြီးတော့39ဂိုး30 42 39ဇက်တိုက်သွင်းလာတာကိုထက်တယ်ပဲ။ဒီနေ့ရဒီမှာလည်းသူတွင်းကို20ပြည့်သွားပြီ။အဲလီဟာလန်ကဒါပြီးခဲ့တဲ့2021 1920သူစပြီးတော့1920မှာ29ကိုပြီးတော့မှ41 29ဇက်တိုက်သွင်းတာ။ဆိုတော့ဒီကစားသမားတစ်ယောက်ကတေချာတယ်။မက်ဆီရိုနယ်ဒိုနေရာမှာတေချာပေါက်အစားထိုးမဲ့သူ။ဆိုတော့ question ကခီလီယန်အမ်ဘပ်ပေနဲ့အဲလီဟာလန်တို့နှစ်ယောက်ဘယ်သူဂိုးပိုးသွင်းမလဲဒီရဒီမှာ။အမ်ဘပ်ပေကပြင်သစ်လီဂူမှာ7ဂိုးသွင်းထားတယ်။အဲလီဟာလန်ကပရီးမီယာလိမှာတွင်ဂိုး20သွင်းထားတယ်။ချန်ပီယံလိမှာအမ်ဘပ်ပေက9ဂိုးသွင်းထားတယ်။အဲလီဟာလန်က9ဂိုးသွင်းထားတယ်။ပြိုင်ပွဲဆုံးမှာအမ်ဘပ်ပေကတွင်ဂိုး20သွင်းထားပြီးတော့ခီလီယန်အမ်ဘပ်ပေကတွင်ဂိုး20သွင်းထားပြီးတော့အဲလီဟာလန်က26ဂိုးသွင်းထားတယ်။ဆိုတော့သူတို့နှစ်ယောက်ကြာမှာ6ဂိုး different ဖြစ်တယ်။ဆိုတော့ပွဲယူတဲ့ကအမ်ဘပ်ပေက21ပွဲမှာတွင်ကို20တွင်ပြီးတော့အဲလီဟာလန်ကတွင်ကိုပွဲ20မှာ26ကိုဆိုတော့လက်ချက်အနေထားရပရီးမီယာလိဂ်ကအခုလောလောဆယ်မှာ15ပွဲကံပြီးသွားပြီဒါပြည်သစ်လီဂ်ကလည်းလက်ရှိအနေထားရအတာဘယ်လိုပြောမလဲ15ပွဲပဲသူတို့လေဒါပြည်သစ်လီဂ်ကလည်းသူလက်ရှိမှာပြီး PSG ကတော့16ပွဲကိုလေဆိုတော့ PSG ကပရီးမီယာလိဂ်မှာအဲပြည်သစ်လီဂ်မှာ22ပွဲကျန်သေးတယ်အဲလီဟာလန်က23ပွဲပရီးမီယာလိဂ်ကျန်သေးတယ်ချန်ပီယံလိရောသူတို့တွင်ပွဲအရေးအတွက်တူတူပေါ့လေတခြားဖလားပွဲတွေပါနေချန်သေးတယ်ဆိုတော့တစ်ဖက်ကအမ်ဘပ်ပေကကမ္ဘာဖလားပြိုင်ပွဲမှာ19အတွင်းခဲ့တယ်ဒါပြီးခဲ့တဲ့တခြားလုံးပေါ့လေ2021မှာသူကတွင်ကို50ကျော်တွင်ခဲ့တယ်အဲလီဟာလန်ကလည်းတွင်ကို40ကျော်တွင်ထားတယ်သူတို့နှစ်ယောက်ရဲ့အမကန်းမှတ်တမ်းကကြောက်ခမန်းလေးနေပြီဆိုတော့ခီလီယန်အမ်ဘပ်ပေနဲ့ဒီအဲလီဟာလန်တို့နှစ်ယောက်ကလက်ရှိချိန်ကချန်ပီယံလိမှာလေရေမန်းစားဆုံးနှစ်သိမ့်ပဲ PSG ကတော့ဒါလက်ကလောမှာဘိုင်မြူးနစ်နဲ့တွေ့ပြီးတော့ဘိုင်ဒီမန်ချက်စတာစီးတီးကတော့အဲ့လောက်ဒီပွဲချက်မကစားဘူးလေဆိုတော့သူတို့နှစ်သိမ့်ဥရောပမှာဘယ်လောက်ထိခြေစွမ်းပြမလဲသူတို့နှစ်သိမ့်ပြင်သစ်သက်ဆိုင်ရာလိပြိုင်ပွဲမှာဘယ်လောက်ထိခြေစွမ်းပြမလဲတေးကြတယ်ပြား PSG ကတော့ပြင်သစ်လိဂူမှာတေးကြပေါ့ချန်ပီယံဖြစ်မှာမန်ချက်စတာစီးတီးကပြင်ပြလိမှာချန်ပီယံဖြစ်ဖို့ရေမန်းစားဆုံးဒါပေမဲ့ရှေ့ကအာစနယ်ကိုသူတို့ငါးမှတ်လိုက်နေရတဲ့အတွက်သူက pressure တော့အနေငယ်ရှိတာပေါ့လေဆိုတော့အဲလီဟာလန်ကအခုကစားသမားဘွားပေါ့လေကစားသမားဘွားတစ်လျှောက်လုံးမှာပွဲပေါင်း220မှာ182ကိုတွင်းထားတယ်ပွဲပေါင်း220မှာ182ကိုတွင်းတယ်ခီလီယန်အမ်ဘပ်ပေကပွဲပေါင်း310မှာ222ကိုတွင်းထားတယ်ဂိုးတွေကကြောက်ခမန်းလေးနေမယ်နော်တရာဒီကိုအဲလီဟာလန်ကအများဆုံးတွင်းကို40တွင်းထားတဲ့အချိန်မှာအမ်ဘပ်ပေကသူ့ရဲ့ကစားမပွားမှာ2020-21မှာ42ဂိုးအဲ့ဒါကတရာဒီတို့မှာအများဆုံးသိပြီးတော့ဟာလန်ကဒီ2019
20 21ပဲသူက42ကိုဆိုတော့သူ2ယောက်ရဲ့ twin goal ကကြောက်ခမလေးနေပဲ42ကို42ကိုဆိုတော့ဒါအရင်တော့ကလီယိုမက်ဆီတို့ရိုနယ်ဒိုတို့ရဲ့ဒါ average season ပေါ့လေဘာလို့ဆိုသူ2ယောက်က60 90 80အထိ twin နေတာဆိုတော့သူ2ယောက်က twin goal 50မှမရရင်ဒီကစားမ2ယောက်ခြေသွမ်းမပြနိုင်ဘူးလို့ပြောတဲ့အထိကိုသူ2ယောက်ရဲ့ဘာကိုအမိထားတာဆိုတော့အဲ့လိုမျိုး twin goal 50 60ရဖို့ဒီကစားမ2ယောက်ကနေပေါင်း15နှစ်လောက်အချိန်ချင်းဆန်းချင်းတင်ထားတာဒီလိုလည်းပဲရောက်ဖို့လိုအပ်ချက်တွေရှိပေမဲ့တေးကြတာတော့ဂိုးမော်ဆိုးဖြစ်တဲ့အဲလင်ဟာလန်နဲ့ခြေစွမ်းအရန်ထပ်နေတဲ့ဒီကီလီယန်ဘပ်ပေတို့ဒီရသည်မှာပုံဂိုးသွင်းမယ်နောက်သူတို့တယောက်စလုံးရောဒီရသည်မှာသွင်းဂိုး50ပြည့်နေတာတယောက်ကချန်ပီယံလိဂ်9ဂိုးတယောက်ကချန်ပီယံပရီးမီယာလိဂ်မှာဒီသွင်းဂိုး20တယောက်နဲ့တယောက်ဆန်းချင်းတင်ထားကြတယ်ဆိုတော့ question ကဥရောပရဲ့အကောင်းဆုံးရှင်ပနက်စုကိုဘယ်သူရမလဲ။တနစ်တားရဲ့အကောင်းဆုံးတွင်းကိုအများစုကိုဘယ်သူတွင်းမလဲ။သူတို့နှစ်ယောက်ကြာကလီးပြိုင်ပွဲမှာဘယ်သူပိုးတွင်းမလဲ။ပြိုင်ပွဲဆုံးမှာဘယ်သူပိုးတွင်းနိုင်လဲ။အဲလင်ဟာလန်ကပွဲ20မှာ26ကိုတွင်းထားတယ်။အမ်ဘပ်ပေကပွဲ21ပွဲမှာ20တွင်းထားတယ်။လက်ရှိအချိန်နဲ့ရလေနှစ်ယောက်စုကအကောင်းဆုံးဖော်မှာရက်တယ်။ PSG ကလည်းချန်ပီယံဖြစ်ဖို့အချိန်နဲ့ရန်ကောင်းတယ်။ဟာလန်ကလည်းထုတ်ကိုစွာဖြစ်ဖို့အချိန်နဲ့ရန်ကောင်းတယ်။သူတို့နှစ်ယောက်ရဲ့ heart to heart မှာဘယ်သူအသာစီးရမလို့ထင်လဲပြိတက်တွေကရောဘလို့မြင်လဲလက်ရှိချိန်ကကီလီယန်အမ်ဘပ်ပေနဲ့အဲလင်ဟာလန်ဒီရသည်မှာလိပြိုင်ပွဲမှာဘယ်သူဂိုးပိုးသွင်းမလဲချန်ပီယံလိမှာဘယ်သူဂိုးပိုးသွင်းမလဲပြိုင်ပွဲဆုံးမှာဘယ်သူဂိုးပိုးသွင်းမလဲဒီပြိုင်ပွဲ၃ရက်မှာသူတို့နှစ်ယောက်ဘယ်သူပိုးတာရမလဲပြိတက်တွေအနေနဲ့ရော twin goal 50ပြည့်နိုင်မယ်လို့ရောထင်လားရန်ဒိုမက်ဆီခက်က twin goal 50ကိုမယူချင်းမအောင်ဒီတိုင်းရနေတဲ့ချိန်ဒီကစားမနှစ်ယောက်သူတို့နေရာကိုအစားထိုးဖို့လုပ်နေတဲ့အချိန်မှာသူတို့အနေနဲ့ရော twin goal 50မှတ်ကိုပထမဆုံးချိန်ရနိုင်တာပြိတက်တီကိုမမဝင်ရောက်မှတ်ချက်ပေးရပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်